မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဩဂတ်စ်လ20ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်အရေးကြီးသတင်းကတော့အကြမ်းဖက်စစ်ကောင်စီရဲ့တပ်ရင်းတပ်ဖွဲ့များအပါအဝင်နိုင်ငံတော်ဝန်လုံးမှာစစ်မှုထမ်းရန်အကျုံးဝင်တဲ့အမျိုးသမီးများရဲ့စည်ရင်းကိုကောက်ယူနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အခုနှစ်ဧပြီလကစတင်ပြီးတော့စစ်မှုထမ်းဥပဒေနဲ့အမျိုးသားလူငယ်များကိုတပ်သားသစ်များအဖြစ်နဲ့စုဆောင်းပြီးတော့စစ်တင်နှန်းများပေးကရှေ့တန်းကိုပို့ဆောင်ရရှိတယ်လို့သိရပါတယ်အမျိုးသမီးများကိုလက်တလုံးမခေါ်ယူသေးဘူးလို့စစ်ကောင်စီကကြေညာခဲ့တယ်လို့သိရပါတယ်ဒါပေမဲ့စစ်ကောင်စီကစစ်မှုထမ်းရန်အကျုံးဝင်တဲ့အမျိုးသမီးများရဲ့စည်ရင်းကိုတောက်လျှောက်ဆိုသလိုကောက်ယူရရှိရမှာအခုနောက်ဆုံးမှာတော့စစ်တပ်တပ်ရင်းတပ်ဖွဲ့များမှာပါစည်ရင်းများကိုကောက်ယူလာခြင်းဖြစ်တယ်လို့သိရပါတယ်ဒီအပိုင်းမှာပဲတန်လျင်တက်နေတဲ့မှာတပ်မိသားစုစည်ရင်းတွေကိုထပ်ပြီးတော့ကောက်တယ်အဲ့ဒီထဲမှာလူငယ်တွေရဲ့စည်ရင်းတွေကိုအဓိကထားပြီးတော့ကောက်တယ်လူငယ်တွေအားလုံးမိန်းကလေးတွေပါအပါစစ်မှုထမ်းရမယ်လို့စစ်တပ်ဘက်ကပြောတယ်ပြေးလို့မရဘူးစည်ရင်းအတိုင်းအကုန်စစ်မှုထမ်းရမယ်အမျိုးသမီးတွေပါစစ်မှုထမ်းဖို့ခေါ်မယ်လို့သိရတယ်လို့တပ်တွင်းသတင်းရင်းမြစ်ကပြောဆိုထားပါတယ်ဒါအပြင်အမျိုးသမီးများကို9ချိန်မြောက်စစ်မှုထမ်းတင်တန်းများမှာတပ်သားတစ်များအဖြစ်နဲ့စစ်မှုထမ်းရန်ခေါ်ဆောင်သွားမယ်လို့သတင်းများကြောင့် UMFCCI ကလည်းစက်ရုံအလုပ်ရုံများမှာအမျိုးသမီးအလုပ်သမားများအပေါ်ကိုထိခိုက်မှုမရှိစေရေးအတွက်ကြိုတင်ပြင်ဆင်မှုများဆောင်ရွက်နေကြောင်း UMFCCI ကုန်တယ်နဲ့စက်မှုအသင်းချုပ်ထံကနေပြီးတော့သိရှိရပါတယ် UMFCCI ရဲ့ထိပ်ပိုင်းခေါင်းဆောင်များကဇွန်လ20ရက်နေ့မှာဗဟိုအလုပ်မှုဆောင်အစည်းအဝေးကျင်းပခဲ့ရမှာဗဟိုအလုပ်မှုဆောင်ဦးအေးတောင်းကစစ်မှုထမ်းဥပဒေအရ9ချိန်မြောက်မှာစစ်မှုထမ်းအမျိုးသမီးများကိုခေါ်ယူမယ်လို့သိရှိထားရတဲ့အတွက်ကြောင့် UMFCCI အနေနဲ့ပြဿနာများမရှိအောင်ကြိုတင်ဖြေရှင်းဆောင်ရွက်လျက်ရှိပါကြောင်းအစည်းအဝေးမှာတင်ပြဆွေးနွေးပြောဆိုခဲ့တယ်လို့သိရပါတယ်။တကြံကာလဧပြီလနှစ်သက်ကူရုံးပိတ်ရက်တွေမှာအလုပ်သမားတွေသူတို့ရဲ့မွေးရမြေနဲ့အိမ်တွေစီကိုပြန်ခွင့်ရကြပါတယ်။အဲ့ဒီမှာအလုပ်သမား20ရာခိုင်နှုန်းကျော်ကလုပ်ငန်းခွင်စီကိုပြန်မလာတော့ဘူး။အဲ့ဒီမှာစက်ရုံအလုပ်ရုံတွေအလုပ်သမားအခက်အခဲဖြစ်ကုန်တယ်။အခုအခါမှာတော့အမျိုးသမီးတွေကိုစစ်မှုထမ်းဖို့ခေါ်မယ်ဆိုရင်လည်းအလုပ်သမားမလုံလောက်မှုပြဿနာထပ်တက်ဖို့ရှိတဲ့အတွက်အဲ့ဒီအတွက်လည်း UMFCCI ဘက်ကကြိုတင်စဉ်းစားပြင်ဆင်နေရပြီလို့ UMFCCI သတင်းရင်းမြစ်ကရှင်းပြထားပါတယ်စစ်ကောင်စီရဲ့တပ်တွင်းသတင်းရင်းမြစ်တစ်ခုရဲ့အဆိုအရလက်ရှိအမျိုးသားလူငယ်များကိုစစ်မှုထမ်းရန်ခေါ်ယူရမှာလမ်းစဉ်တင်နန်းအပတ်စဉ်များမှာလူဦးရေလုံလောက်စွာမရရှိတဲ့ပြဿနာဖြစ်ပွားနေတယ်လို့သိရပါတယ်ဒါကြောင့်လက်ရှိအနေအထားအရအမျိုးသမီးများကိုပါစစ်မှုထမ်းရန်ခေါ်ယူရမယ့်အခြေအနေကိုဆိုက်ရောက်နေပြီလို့သိရပါတယ်စစ်တပ်ကထုတ်ပြန်ထားတဲ့စစ်မှုထမ်းဥပဒေအရအသက်18ကနေ35နှစ်အတွင်းအမျိုးသားနဲ့အသက်18ကနေ28နှစ်အတွင်းအမျိုးသမီးများစစ်မှုထမ်းရမှာဖြစ်ပြီးတော့အိမ်အောင်တဲ့အမျိုးသမီးများနဲ့သားသမီးတွေရှိတဲ့အမျိုးသမီးများကိုတော့စစ်မှုထမ်းရန်ကင်းလွတ်ခွင့်ပြုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာလူငယ်များကိုစစ်သားတဲ့စုဆောင်းခြင်းစစ်မှုမထမ်းမနေရတတ်မှတ်ခြင်းမျိုးလုံးဝပြုလုပ်မှာမဟုတ်ကြောင်း MNDAA ကတာဝန်ရှိသူမြို့ကန်ပြည်သူများကိုတွဲဆုံရှင်းလင်းပြောဆိုခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်လ18ရက်နေ့လာရှိုးမြို့ရပ်ကွက်3နဲ့ရပ်ကွက်4တို့မှာလာရှိုး area စီရေးအုပ်ချုပ်မှုကော်မတီအဖွဲ့ကလူထုတွဲဆုံပွဲများကိုပြုလုပ်ခဲ့ပြီးတော့ပြည်သူလူထုရဲ့ပြဿနာများကိုဖြေရှင်းပေးနိုင်ရန်နဲ့ပြည်သူများကြားမှာပူးပေါင်းပါဝင်နိုင်ရေးရည်ရွယ်ချက်နဲ့လာရှိုးမြို့လူထုတွေ့ဆုံပွဲများကိုကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။လာရှိုး area စီရေးအုပ်ချုပ်မှုကော်မတီလူထုလုပ်ငန်းအဖွဲ့အကြီးအကဲကိုခိုင်ခရိုင်ပါတီကော်မတီဒုတိယအတွင်းရေးမှူးမစ္စတာလီစင်ဟိုင်းကလာရှိုးမှာစစ်မှုမထမ်းမနေရလူငယ်များကိုစစ်သားတဲ့စုဆောင်းခြင်းမျိုးလုံးဝမရှိကြောင်းမဟာမိတ်တပ်ဟာပြည်သူကနေစင်းသက်လာကပြည်သူအတွက်တာဝန်ထမ်းဆောင်တွေကပြည်သူများရဲ့အကျိုးစီးပွားကိုထိခိုက်စေမဲ့မြည်သည့်အရာကိုမှပြုလုပ်မှာမဟုတ်ကြောင်းရှင်းပြခဲ့ပါတယ်လက်ရှိမှာမလုံလားတဲ့ကောလာဟာလာများကိုဖြန့်ကျက်ပြီးတော့လူထုကနားလည်မှုလွဲကအဲ့ဒီစကားကိုနားမထောင်ပဲမဟာမိတ်တပ်ကိုကြောက်လန့်စေရမလိုအပ်ကြောင်းပြောဆိုထားပါတယ်ပြည်သူလုံခြုံရေးကိစ္စရပ်များနဲ့ပတ်သက်ပြီးတော့မစ္စတာလီစင်ဟိုင်းကမဟာမိတ်တပ်ဟာမြို့ရင်းတွေကိုဝင်ရောက်ပြီးတဲ့နောက်ခိုးမှုမူရစေဝါတုံးဆွဲမှုမူရစေဝါရောင်းဝယ်မှုစတာတွေကိုအရှိန်ဟုန်မြင့်ပြီးတော့နှိမ်နှင်းခဲ့ကြောင်းသိရှိရပါတယ်။တစ်ချိန်တည်းမှာပဲအထူးဒေသ1ရဲတပ်ဖွဲ့ရဲ့လုံခြုံရေးအဖွဲ့တည်ရှိမှုဟာမြို့ပြလုံခြုံရေးကိုများစွာတိုးတက်ကောင်းမွန်စေတော်လဲလာရှိုးမြို့တစ်မြို့လုံးအတွက်လုံခြုံရေးတိုးမြင့်လှုပ်ဆောင်ရန်လိုအပ်နေသေးတယ်လို့ပြောဆိုခဲ့ပါတယ်။ဒါကြောင့်လာရှိုးမြို့သူမြို့သားများဟာတရားမဝင်မှုခင်းမျိုးစုံဖော်ထုတ်တင်ပြတိုင်ကြားရန်လာရှိုးမြို့လူထုလုံခြုံရေးလုပ်ငန်းများကိုပူးပေါင်းထိန်းသိမ်းရန်တိုက်တွန်းပြောဆိုထားတယ်လို့သိရပါတယ်။လာရှိုးမြို့ပေါ်မှာရှိတဲ့ကိုရက်ဆက်သွယ်ရေးပြဿနာအတွက်ရက်ကွက်တစ်ခုစီမှာကိုရက်ဆာဗာတစ်ခုတက်ဆင်ရန်နဲ့ဒေသခံများကိုအခမဲ့အသုံးပြုခွင့်ပေးရန်ညွှန်ကြားထားကြောင်း MNDAA ကရှင်းလင်းပြောဆိုထားပါတယ်။လာရှိုးမြို့သူမြို့သားများအနေနဲ့မိမိတို့ရဲ့မွေးရမြေကိုပြန်လည်ရောက်ရှိနိုင်စေရေးနဲ့လာရှိုးမြို့ရဲ့လက်ရှိအခြေအနေကိုအင်တာနက်ကနေတစ်ဆက်အသိပေးနိုင်စေရန်အတွက်မျှော်လင့်ကြောင်းလည်းပြောဆိုထားပါတယ်။ဒါအပြင်မြို့ပြဆက်သွယ်ရေးကွန်ရက်ကိုအမြန်ဆုံးပြန်လည်ထူထောင်နိုင်ရေးအတွက်တပ်ဆိုင်ရာအဖွဲ့များဟာကွန်ရက်ဆက်သွယ်ရေးကိရိယာတချို့ကိုပြုပြင်လျက်ရှိရာယခုအခါမှာလာရှိုးမြို့မှာရှိတဲ့ရက်ကွက်7နှစ်မှာမိုင်းတဲကွန်ရက်ဆက်သွယ်မှုကိုပြန်လည်ရရှိနေပြီဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။
နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်မြို့အလုံမြို့နယ်စင်မင်းစေးကားမှတ်တိုင်းမှာလိုင်းကားစောင့်နေကြတဲ့ပြည်သူများကိုနိုင်ကလပ်ကနေပြန်လာတဲ့ဇုံတွဲမောင်းနှင်လာတဲ့အဖြူရောင်တိုယိုတာကာဒီနာစက်ရုပ်အိမ်စီးကားကဝင်ရောက်တိုက်ခိုက်ခဲ့ရာပြည်သူ၄ဦးသေဆုံးပြီးတော့၃ဦးအပြင်းထန်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ23ရက်နေ့မနက်6:33မိနစ်အချိန်အလုံမြို့နယ်စင်မင်းစေးကားမှတ်တိုင်းမှာလိုင်းကားစောင့်နေကြတဲ့သူတွေကိုနိုင်ကလပ်ကနေပြန်လာတဲ့ဇုံတွဲမောင်းနှင်လာတဲ့ကားကဝင်တိုက်ခဲ့ရမှာ၄ဦးသေဆုံးပြီးတော့၃ဦးဒဏ်ရာအပြင်းထန်ရရှိခဲ့တယ်လို့သိရပါတယ်။ကားမောင်းလာတဲ့ဇုံတွဲကခရိုနီသားသမီးဇုံတွဲလို့သိရတယ်။တညာလုံးနိုင်ကလပ်မှာမူယူတောက်စားပြီးတော့ after party မှာကေရှူပြီးတော့အပြန်မှာကားရဲဆောင်နေတဲ့သူတွေကိုဝင်တိုက်တာအလုံမျိုးစင်မင်းစေးကားမှတ်တိုင်းမှာပါတိုက်မိတာက9ယောက်တိုက်မိတဲ့ထဲမှာ4ယောက်သေပါတယ်3ယောက်ကအကျိုးပဲ့နဲ့ဘဝပြတ်သွားတယ်အင်မတန်မှကိုဝမ်းနည်းပေါ်ရဖြစ်ရပါလူမဆန်စွာမောင်းနေမှုကြောင့်ဖြစ်ရတာပါဘာတာဝန်ခံမှုမှလည်းမရှိပါဘူးလူတွေကိုတိုက်ပြီးတော့ရက်ထားတဲ့ light truck ကားကိုတောင်မှလဲကြအောင်လို့တိုက်ပလိုက်တယ်မစင်မချင်းထင်တိုင်းကိုကျဲနေကြတာပါလို့ဒေသခံပြည်သူတို့ကပြောကြားထားပါတယ်ကားမောင်းတဲ့သူကိုတပ်ဆိုင်ရာအလုံမျိုးမှရဲစခန်းကဖမ်းဆီးထားတယ်လို့သိရှိရတော့လဲအသေးစိတ်အခြေအနေကိုတော့မသိရသေးဘူးလို့ပြောပါတယ်။သေဆုံးသူ၄ဦးဟာလည်းနာရေးကိစ္စပြီးစီးသွားတော့လဲသေဆုံးသူနဲ့ထိခိုက်ဒဏ်ရာရတဲ့သူတွေကိုတစုံတရာရော်ကြေးပေးခြင်းတာဝန်ယူခြင်းလုံးဝမရှိကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းဒိုင်ဦးမြို့နယ်ဒိုင်ဦးထောင်မှာထောင်အရာရှိစမ်းနယ်ဦးနဲ့ဝန်ထမ်းများကအကြမ်းဖက်ရိုက်နှက်တဲ့အတွက်နိုင်ငံရေးအကျဉ်းသူများထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့အသက်အန္တရာယ်နဲ့လုံခြုံရေးအထူးစိုးရိမ်နေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒိုင်ဦးထောင်မှာကြိုင်မျိုးထောင်ကနေပြီးတော့ပြောင်းရွှေ့လာတဲ့နိုင်ငံရေးအကျဉ်းသူတအုပ်ကိုအတင်းအဓမ္မအင်အားသုံးပြီးတော့ခေါ်ဆောင်ခဲ့တယ်လို့သိရပါတယ်။နိုင်ငံရေးအကျဉ်းသူကမလိုက်နိုင်ကြောင်းရှင်းပြခဲ့တဲ့အချိန်မှာထောင်အရာရှိစမ်းနယ်ဦးကအမျိုးသမီးအဆောင်ခန်းတဲ့အထိကိုဝင်ရောက်ပြီးတော့နိုင်ငံရေးအကျဉ်းသူရဲ့သပင်ကိုဆွဲပြီးတော့ရိုက်နှက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ကြိုင်မရောထောင်ပြောင်းနိုင်ငံရေးအကျဉ်းသူမှာတရားမဝင်ပစ္စည်းတဲဆောင်လာတယ်ဆိုတဲ့ဆွဆွဲချက်နဲ့အတင်းအဓမ္မအင်အားသုံးပြီးတော့ပြင်ပကိုခေါ်ဆောင်ခဲ့တဲ့အတွက်ခေါ်ဆောင်ခံရတဲ့နိုင်ငံရေးအကျဉ်းသူကမလိုက်နိုင်ဘူးလို့ညှင်းဆန်ခဲ့ကြောင်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ရဲ့ဦးဆောင်ကော်မတီဝင်ကိုတိုက်ထွန်းဦးကရှင်းပြထားပါတယ်။အဲ့ဒီဖြစ်စဉ်မှာဩဂတ်စ်လ19ရက်နေ့ညနေ3နာရီခွဲအချိန်မှာဖြစ်ပွားခဲ့ခြင်းဖြစ်ပြီးတော့ဒိုင်ဦးထောင်ကအကျဉ်းဦးစီးဝန်ထမ်းအမျိုးသားအင်အား90ဦးခန့်နဲ့အမျိုးသမီးဝန်ထမ်း9ဦးခန့်တို့ကအမျိုးသမီးအဆောင်ကို၄ခွရော်ဘာတို့ကျင်းဆက်များကိုကင်ဆောင်ပြီးတော့ဝင်ရောက်ခဲ့တယ်လို့သိရပါတယ်။နိုင်ငံရေးအကျဉ်းသူကိုထောင်ဝန်ထမ်းများကရိုက်နှက်မှုအပေါ်အခြားသောနိုင်ငံရေးအကျဉ်းသူများကပါကန့်ကွက်ခဲ့ကြပြီးတော့ဝိုင်းဝန်းကကာကွယ်ပေးကြတယ်လို့သိရပါတယ်။ဒါကြောင့်အခြားသောနိုင်ငံရေးအကျဉ်းသူများကိုပါထောင်ဝန်ထမ်းအင်အား90ကဝိုင်းဝန်းရိုက်နှက်ခဲ့ကြတယ်လို့သိရပါတယ်။အမျိုးသမီးတွေအပေါ်ကိုအခုလိုမျိုးအမျိုးသားဝန်ထမ်းတွေကပါဝင်ရိုက်တာဒီနှစ်ထဲမှာ2ကြိမ်ရှိပြီလူအခွင့်ရေးရောအမျိုးသမီးအခွင့်ရေးကိုပါပေါ်ပေါ်တင်တင်ချိုးဖောက်ခံနေရပါတယ်ရိုက်ခံထားရတဲ့နိုင်ငံရေးအကျဉ်းသူတွေရဲ့လုံခြုံရေးကအရန်ကိုစိုးရင်ရတဲ့အခြေအနေဖြစ်ပါတယ်ထောင်အရှိမှာစစ်ကားတွေလည်းရပ်ထားတာကိုတွေ့ရတော့ပို့ပြီးတော့စိုးရင်နေရတဲ့အခြေအနေဖြစ်ပါတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ရဲ့ဦးဆောင်ကော်မတီဝင်ကိုတိုက်ထွန်းဦးကပြောကြားထားပါတယ်ဒိုင်ဦးထောင်မှာထောင်ဝင်နှမ်းများရဲ့မတရားရိုက်နှက်မှုကြောင့်နိုင်ငံရေးအကျဉ်းသူ9ဦးထိခိုက်ဒဏ်ရာများရရှိခဲ့ပြီးတော့အသက်အန္တရာယ်နဲ့လုံခြုံရေးအရာအထူးစိုးရိမ်နေရကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့ရခိုင်ပြည်နယ်စစ်တွေမြို့နယ်ဗျမ်းဖြူကျေးရွာကအသက်10နှစ်ကျော်အရွယ်မိန်းကလေး2ဦးအပါအဝင်အမျိုးသမီး3ဦးထက်မနည်းကိုစစ်တပ်နဲ့ပူးပေါင်းတပ်ဖွဲ့များကအဓမ္မပြုကျင့်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အဓမ္မပြုကျင့်တဲ့ဖြစ်စဉ်များမှာစစ်ကောင်စီတပ်နဲ့ပူးပေါင်းအဖွဲ့များကဗျမ်းဖြူကျေးရွာအတွင်းကိုဝင်ရောက်စီးနင်းခဲ့တဲ့မေလ29ရက်နေ့မှာဖြစ်ပွားခဲ့ခြင်းဖြစ်ပြီးတော့စစ်တပ်နဲ့ပူးပေါင်းတပ်ဖွဲ့ရဲ့အဓမ္မပြုကျင့်ခံရသူအမျိုးသမီးငယ်များဟာအသက်10နှစ်ကျော်အရွယ်2ဦးနဲ့အသက်20ကျော်2ဦးတို့စုစုပေါင်းအမျိုးသမီး3ဦးတို့ဖြစ်တယ်လို့သိရပါတယ်။အဓမ္မပြုကျင့်ခံရတဲ့သူတွေထဲမှာစိတ်ရောဂါဝေဒနာခံစားနေရတဲ့အမျိုးသမီးငယ်2ဦးပါဝင်ပြီးတော့အဲ့ဒီအမျိုးသမီးငယ်အဓမ္မပြုကျင့်ခံခဲ့ရကြောင်းဗျမ်းဖြူရွာကဒေသခံ2ဦးကပြောပြထားပါတယ်။ရွာကိုစစ်သားတွေဝင်လာတဲ့နေ့ကထွက်ပြေးကြတယ်လေ။အဲ့ဒီမှာအဲ့ဒီကောင်မလေးကသူ့အဖိုးနဲ့အတူကြံခဲ့တယ်။အဖိုးကနေမကောင်းလို့မထနိုင်ရှာဘူး။ကောင်မလေးကစိတ်မမှန်တော့ခေါ်လို့မရလို့ထားခဲ့ရတာ။နှစ်ယောက်တည်းကြံခဲ့တော့စစ်သား9ယောက်ဝင်လာပြီးတော့အဓမ္မကျင့်ကြတာအဖိုးဖြစ်သူကမြင်တယ်အဖိုးဖြစ်သူကိုလည်းရိုက်နှက်ပြီးတော့ထားခဲ့ကြတယ်လို့ဒေသခံပြည်သူကရှင်းပြထားပါတယ်အဲ့ဒီအဖိုးဖြစ်သူနဲ့မြေးဖြစ်သူတို့ဟာစစ်ကောင်စီထိန်းချုပ်ထားဆဲစစ်တွေမျိုးထဲမှာစစ်ဘေးတိမ်းရှောင်နေကြရပြီးတော့ဖြစ်တယ်လို့နေထိုင်စားတောက်နေရကြောင်းစုံစမ်းသိရှိရပါတယ်ဒါအပြင်မေလ29ရက်နေ့ညအချိန်မှာလည်းအသက်15နှစ်အရွယ်အမျိုးသမီးငယ်တဦးအပါအဝင်အခြားသောအမျိုးသမီးလူကြီးပိုင်းတချို့ကိုစစ်ကောင်စီတပ်သားများကခွဲထုတ်ခေါ်ယူသွားပြီးတဲ့နောက်အသက်15နှစ်အရွယ်အမျိုးသမီးငယ်ဖြစ်သူကိုထပ်မံခွဲထုတ်ခေါ်ယူကအဓမ္မပြုကျင့်ခဲ့တယ်လို့သိရပါတယ်စစ်ကောင်စီတပ်သားများဆွဲထုတ်ခေါ်ယူခံရတဲ့တပ်ကြီးပိုင်းအမျိုးသမီးတဦးကအဲ့ဒီနေ့ည7:00 နာရီလောက်မှာအမျိုးသမီးတချို့ကိုလူအုပ်ကနေပြီးတော့ခွဲထုတ်ပြီးခေါ်သွားတယ်အဲ့ဒီတဲကမှအသက်15နှစ်ကောင်မလေးတယောက်ပါသွားတယ်
ကျန်တဲ့သူတွေကိုပြန်ပို့ပေးမယ်သူ့ကိုကြတော့ပြန်မပို့ဘူးသူမကိုမျက်နှာအုပ်ပြီးတော့တခြားနေရာကိုခေါ်သွားကြတယ်အဲ့ဒီကောင်မလေးကိုမိသားစုဝင်တွေကငိုယိုပြီးလိုက်ရှာကြတော့နောက်တစ်နေ့ညနေဆောင်လောက်ကြမှာပြန်ခေါ်လို့ရခဲ့တယ်ဘာတွေဖြစ်ခဲ့လဲလို့မေးကြည့်တော့အဓမ္မပြုကျင့်ခံခဲ့ရတယ်လို့သိရတယ်လို့ပြောဆိုခဲ့ပါတယ်ဗျမ်းဖြူကျေးရွာမှာအခုလိုမျိုးအဓမ္မပြုကျင့်ခံခဲ့ရတဲ့သူတွေဟာအဲ့ဒီအမျိုးသမီးငယ်2ဦးအပါအဝင်နောက်ထပ်အသက်20ကျော်အမျိုးသမီးတူလည်းပါဝင်ပြီးတော့သူမရဲ့ဖြစ်စဉ်ကိုတော့ထုတ်ဖော်မပြောလို့ကြောင်းသိရှိရပါတယ်။ဗျမ်းဖြူကျေးရွာကအမျိုးသားအမျိုးသမီးများဟာမေလ29ရက်နေ့ကနေစပြီးတော့စစ်ကောင်စီတပ်သားများရဲ့လက်နောက်ပြန်ကျိုးတုပ်ခြင်းကိုခံရကရွာပြင်မှာ3ညခန့်စုဝေးအိတ်ခဲ့ရတယ်လို့စုံစမ်းသိရှိရပါတယ်။အဲ့ဒီတဲကအမျိုးသမီးတချို့အပါအဝင်အမျိုးသား200ကျော်ကိုစစ်ကောင်စီတပ်သားများကဖမ်းဆီးက100ခန့်ကိုအစုလိုက်အပြုံလိုက်တပ်ဖြတ်ခဲ့တယ်လို့သိရပါတယ်။တက်ကြီးပိုင်းအမျိုးသားများနဲ့အမျိုးသမီးများကလေးငယ်များကိုတော့ပြန်လွတ်ပေးခဲ့တယ်လို့ပြန်လွတ်လာသူများကပြောဆိုခဲ့ပါတယ်။ဗျမ်းဖြူရွာကိုအကြမ်းဖက်စီးနှင်းဝင်ရောက်ကအရက်သားများမတရားဖမ်းဆီးအစုလိုက်အပြုံလိုက်တပ်ဖြတ်မှုဖြစ်စဉ်မှာစစ်ကောင်စီတပ်သားများအပါအဝင်စစ်ကောင်စီတင်နန်းစင်မွတ်စလင်လက်နက်ကိုင်အဖွဲ့နဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP တို့ပူးပေါင်းပါဝင်ခဲ့ကြောင်း AA ကထုတ်ဖော်ပြောဆိုထားပါတယ်။စစ်တွေမြို့မှာဒေါ်စောမြရာဇာလင်းဦးဆောင်တဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ရှိပြီးတော့ AA ရဲ့ပြောဆိုချက်ဟာဆွဆွဲခြင်းတာဖြစ်ပြီးဗျမ်းဖြူရွာဖြစ်စဉ်မှာပါဝင်ပတ်သက်ခြင်းမရှိဘူးလို့ ALP ကညှင်းဆိုထားတယ်လို့သိရပါတယ်။ဒေါ်စောမြရာဇာလင်းဦးဆောင်တဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ဟာအာဏာသိမ်းစစ်ကောင်စီနဲ့ငြိမ်းချမ်းရေးယူထားတဲ့အဖွဲ့အစည်းတစ်ခုဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။